သုစင်အမှတ်21ဥပဇာတရာ6မျိုးသည်ပြင်ကြအနက်ကိုမပြနိုင်လျင်ရုံလီဥပဇာမည်ပြင်ကြအနက်ကိုပြနိုင်လျင်ပယောဇနီဥပဇာမည်ပြင်ဇနာတတိ2မျိုးပြင်ဇနာတတိသည်ပြင်ဇကတရာနှင့်ပြင်ကြအနက်တို့၏ဆက်ဆက်မှုတံပန္ဒဖြစ်သည်ပြင်ဇကတရာနှင့်ပြင်ကြအနက်တို့သည်ပြင်ဇနာတတ္တိ၌မိကြသည်ပြင်ဇနာတတ္တိသည်မူလကရှိနေသည့်တတ္တိမဟုတ်နောက်မှပေါ်ထွန်းလာသည့်တတ္တိဖြစ်သည်ထို့သောပေါ်ထွန်းသောအခါပြင်ဇနာတတ္တိသည်အဘိဓာတတ္တိမှလည်းပေါ်ထွန်းလာနိုင်သည်လက္ခဏာတတိမှလည်းပေါ်ထွန်းလာနိုင်သည်ပြင်ဇနာတတိမှလည်းထပ်၍နောက်တစ်ကြိမ်ပေါ်ထွန်းလာနိုင်သည်ပြင်ဇနာတတိသည်တရားကိုအဓိကထား၍တရားမှပေါ်ထွန်းသောအခါတတပြင်ဇနာမည်၏အနက်ကိုအဓိကထား၍အနက်မှပေါ်ထွန်းသောအခါအဋ္ဌပြင်ဇနာမည်၏တဏှိအားဖြင့်ဆိုရလျင်ပြင်ဇနာတတိသည်တရားမှလည်းပေါ်ထွန်းနိုင်သည်အနက်မှလည်းပေါ်ထွန်းနိုင်သည်ထို့ကြောင့်ပြင်ဇနာတတိသည်တတ္တပြင်ဇနာနှင့်အဋ္ဌပြင်ဇနာဟူ၍နှမျိုးရှိကြောင်းဆိုကြသည်ဝါစကတရာသည်မိမိ၏အဘိဓာတတိဖြင့်ဝစ္စာအနက်ကိုဟောပြီးသောအခါဆောင်ရွက်ပွဲကိစ္စပြီးသဖြင့်ထိုအဘိဓာတ္တိစွမ်းအားကုန်ခန်းသွားသည်အဘိဓာတ္တိစွမ်းအားကုန်ခန်းသွားသည်နှင့်တပြိုင်တည်းဝါစကတရာနှင့်ဝိသအနတ်တို့သည်လည်းအလိုအလျောက်မိမိတို့၏ဘဝများမှချုပ်ငြိမ်းသွားကြသည်တို့ရာတွင်ဘာဝကနှင့်ဘာဝဋ္ဌခောအတွင်းတရာနှင့်အနတ်တို့သည်တိရှိရန်လိုအပ်နေကြသည်လျင်ထိုအတွင်းတရာနှင့်အနက်တို့ကိုဆက်လက်ထွန်းပြနိုင်၏အတွက်နောက်ထပ်တတိတမျိုးကိုလိုအပ်လာသည်ထိုတတိတမျိုးသည်ဥပဇာတတိခေါ်လက္ခဏာတတိတော်လည်းဖြစ်ပေမည်သို့မဟုတ်ပြင်ဇနာတတိတော်လည်းဖြစ်ပေမည်ဥပဇာတတိဖြစ်လျင်မူလဝါစကတရာနှင့်ဝိသအနက်တို့သည်ထိုဥပဇာတတိကြောင့်လက္ခဏိကတရာနှင့်လက်ချအနတ်တို့ဖြစ်သွားကြသည်အကယ်၍ပြင်ဇနာတတိဖြစ်လျင်ထိုပြင်ဇနာတတိကြောင့်မူလဝါစကတရာနှင့်ဝိသအနတ်တို့သည်ပြင်ဇကတရာနှင့်ပြင်ကြအနတ်တို့ဖြစ်သွားကြသည်ဤသည်မှာအဘိဓာတတိမှာလက္ခဏာတတိနှင့်ပြင်ဇနာတတိတို့ပေါ်ထွန်းလာပုံဖြစ်သည်လက္ခဏိကတရာသည်မိမိ၏လက္ခဏာတတ္တိဖြင့်လက်ချအနက်ကိုဟောပြီးသောအခါဆောင်ရွက်ဖွယ်ကိစ္စပြီးသဖြင့်လက္ခဏာတတ္တိစွမ်းအားသည်ကုန်ခန်းသွားပြန်သည်လက္ခဏာတတ္တိစွမ်းအားကုန်ခန်းသွားလျင်လက္ခဏိကတရာနှင့်လက်ချအနက်တို့သည်လည်းလက္ခဏိကတရာနှင့်လက်ချအနက်တို့ဘဝမှအလိုအလျောက်၍လျောသွားကြသည်တို့ရာတွင်စိတ်အစဉ်၌ဘာဝကနှင့်ဘာဝဋ္ဌခောအတွင်းတရာနှင့်အနက်ကြောင့်အတိသည်ဆက်လက်တည်ရှိနေသေးလျင်ထိုအတိကိုပြီးပြီးပြင်းပြင်းဖြစ်လာနိုင်စီရေးအတွေ့နောက်ထပ်တတိတမျိုးလိုအပ်လာပြန်သည်ထိုတတိကိုပြင်ဇနာတတိဟုခေါ်သည်ထိုပြင်ဇနာတတိကြောင့်မူလလက္ခဏီကတရာနှင့်လက္ခဏာအနတ်တို့သည်ပြင်ဇကတရာနှင့်ပြင်ကြအနတ်များဖြစ်သွားကြသည်ယင်းမှတဖန်မူလအကြောင်းအရာနှင့်ပတ်သက်၍မပြည့်စုံသည်သဖြင့်စိတ်အစဉ်၌အတိညာမချုပ်သည်သမျှကာလပတ်လုံးပြင်ဇနာတတိများသည်တစ်ခုချုပ်ပြီးတစ်ခုစက္ကစက္ကပေါ်ထွက်လာကြသည်ထိုကဲ့သို့ပေါ်ထွက်လာသောပြင်ဇနာတတိကြောင့်ပြင်ဇကတရာနှင့်ပြင်ကြအနတ်တို့သည်လည်းတစ်ခုပြီးတစ်ခုစက္ကစက္ကဖြစ်ပေါ်ကြပါသည်ဤသို့လျင်ပြင်ဇနာတတိသည်လက္ခဏာတတိမှဖြစ်စေပြင်ဇနာတတိမှဖြစ်စေအလျင်းသိင့်သလိုပေါ်ထွက်ပါသည်ဤနေရာတွင်ပြင်ဇနာတတိကြောင့်
Lakani gadara ko ubasadara di, pinza gadara pietwa bongu, piasu tajin pieti. Mula ubasadara di, ubasadadi gong kambi now, ubasadara bawa ma yuila yadi, say a senile adi deadi, salamache, along chonyen gong yadi. Dopia layen to ubasadara mugu, wrongly ubasau kodi, ubasadadi, chokdwadi nindabiane. Ubazadra ne ubaza nedule chokdwajadi. Bawa gadra, bawutadu ne bata yule adinyandi chokdwadi. Adwene abjin alone chokdwajadi. Toto alone chokdwaja jingube. Ubaza nega pinja negu mapiana in jinhu sodi. Pinzana dadi mawen yue. Pinja negu mapiana in do ubazago. Wrongly ubazau kodi. Wrongly ubazadra di. Ubazadra bawa nimbe, zatendi, Pinzagadra bawa do meyau, Ubazadra bawa nim zamatembe, Pinzagadra bawa do yaudwado ubazadrago, Payozani ubazadra u kodi, Ubazadra chokdwadole, a twin power gadra nim bawuta anedu jau, Adinya machodile, Pinzana dadi wen yue, Pinzagadra apshedo yaudwadi, Toka jinja anegu pobiadi. A twin bawa gadra ni bawota anedu jau, Adinya macho jin sodi ma saitega tize jau yanin bada yui, the zonda kugo sella di nijin u solodi. Do chi yui, Adinya pinilla ye, a twin bawa gadra ni bawota anedu di. A pin wasa gadra, Wissa anedu nim pisi, Lakani gadra lacha anedu nim pisi, Pinza gadra pinja anedu nim pisi, Dara. Anet the cuckoo do ne, thin layod, tight in the loo, said the nijadi who deny lady. Apien dra anet do ne, a twin dra anet do di, a said the long wap jatal dwaba, ma, sanya dra anet do ne, but the do a dinyan le, long wap jatal dwabi me. Dosin a ma nasene. To lakana. Pinzanadi, Mapolwin do Pinzanani, Polwin do Pinzana, who you in Namu Shidi, Lakana Pinzana Namu, Pinzanadi, a bida daddy bona, a cheti do, a bida Pinzana, Ubaza daddy bona, a cheti do, Lakana Pinzana, Pinzana daddy bona, a cheti do, Pinzana Pinzana, who you told me shia, Iniana, Lakana Pinzanago, so Jim Chidi, a bida Pinzanago, Namai Suami. Pinzana Pinzanago mu, Dija yi dragam sube, a layin tindalu sudwami. E lakana Pinzanadi, Tada Pinzana muse abshidi, Atta Pinzana muse amaho, Atta Pinzana muse agu, now nice sobami. Lagambi, lakana Pinzanadi, Following the Pinzana him, a following the Pinzana who you in Namusidi, Following the Pinzana him, a following the Pinzana miagu, Piao miapin. Apa dai shinlin popia apadi. Mopolwin do bizana piayu. Mianadi, puin do abion shi. Achidi, wati wo shi do a tui shi. Twahandi, playan de do new de shi. Saydi, puin ado da dai shi. Yendi, pungong do tamia shi. Dimadi, kinchimu, pibi do yang gong shi. Amma apin, lamin hindu do mianashi do mingali kana gunai, nubyo tajwa mudi, pyo mu tajwa bedi. Ibiayo nai, lakana tati aswan gong yue, pinzana tati winyao laga, lakaniga drabo wama, pinzaniga drabo wadu, gubyang dwabungu, popia tadi, pinzana tati winyao yue, pinzaga drabche dwadi nindabiane. Pinja negu hodi, Pinja negu hora in Kabyami di Maho, Rata bado, Pinja, Rata Pinjagu, Homada, Kabyami di, Wutu Pinjani, Alingara Pinjado di, Pinjada Piedi, Kabyama Pieti, Dupi Yue, Kayan Shira in Kabyama Pie, Rata Shimada, Kabya Piedi, Rata Gule, Pinja ne Pinda, Pianandi, who Mayu Ali di, Egabiadwin. Puinjin di, Pai the Bobji di, Pai Puinjingu, a pure night in Zayui, Pyongjingu, Puinjin who called the Tojang, Puindo, who do the radi, Ubaza the rapidi, Dani Apin Soyalayin, Puindo e Mochanama, Pampidi,
ဥပဇာအနတ်မှာအပြုံးဖြစ်သည်ဤဥပဇာဒရာသည်ပန်းဟူသောမုတ်ချအနတ်ကိုစွန့်တော်လဲပွင့်သောပန်းဤဆွဲမဲ့ဖွယ်ကောင်းခြင်းမြတ်နိုးစရာဖြစ်ခြင်းဟူသောဂုံများကိုမူမစွန့်ပဲအပြုံးဟူသောဥပဇာအနတ်ပေါ်၌ထပ်တင်ထားလိုက်သည်ဤဥပဇာဒရာကမစွန့်ပဲဆက်လက်ယူဆောင်လာသောပန်းဤသဘောများကိုရည်ရွယ်ချက်အထူးပယောစဉ်ဟုလည်းခေါ်သည်ဂျင်ကြအနေဟုလည်းခေါ်သည်ဝတိဝရှိခြင်းသည်အေဒီစေဤသဘောဖြစ်သည်အေဒီစေဤအလိုဆန္ဒအတိုင်းပြီးစေနိုင်မှုကိုဝတိဘောခေါ်သည်ထိုဝတိဘောကိုမျက်စောင်းငဲ့၍ကြည်ခြင်း၌တင်စားကမျက်စောင်းငဲ့၍ကြည်ခြင်းကိုဝတိဘောရှိခြင်းဟုသုံးနှုန်းသည်ထို့ကြောင့်ဝတိဘောရှိသောဟူသောတရား၏မုတ်ချအနက်မှစိတ်ဖြစ်သည်ဥပဇာနဲ့မှာမျက်စောင်းငဲ့၍ကြည်ခြင်းဖြစ်သည်ဝတိဘောရှိတော်ဟူသောဥပဇာဒရာသည်စိတ်ဟူသောမုတ်ချအနက်ကိုစွန့်တော်လဲဝတိဘောရှိသောစိတ်၏အလိုဆန္ဒအတိုင်းပြီးစေနိုင်မှုသဘောကိုမူမစွန့်ပဲမျက်စောင်းငဲ့၍ကြည်ခြင်းဟူသောဥပဇာအနက်ဥပဇာအနက်ပေါ်၌ထပ်တင်ထားလိုက်သည်ထိုဥပဇာဒရာကမစွန့်ပဲဆက်၍ယူဆောင်လာခဲ့သောအေဒီစေ၏ဝတိဘောသဘောကိုပြင်ကြအနေဥခေါ်သည်လျံတက်ခြင်းသည်အယီဤသဘောဖြစ်သည်အယီလျံတက်ခြင်းကိုညှို့တက်ပေါ်၌တင်စား၍ညှို့တက်ကိုလျံတက်ခြင်းဟုဆိုသည်ထို့ကြောင့်လျံတက်တော်ဟုဤမုတ်ချအနက်မှာအယီဖြစ်သည်ဥပဇာအနက်မှာညှို့တက်ဖြစ်သည်ဤဥပဇာဒရာသည်အယီဟုသောမုတ်ချအနက်ကိုစွန့်တော်လဲလျံတက်လာသောအယီဤပြည့်စုံလုံလောက်ခြင်းအာရကျင်နှက်ဖွယ်ရှိခြင်းစသောသဘောများကိုမူမစွန့်ပဲညှို့တက်ဟူသောဥပဇာနှက်ပေါ်၌ထပ်တင်ထားလိုက်သည်ဤဥပဇာဒရာကမစွန့်ပဲဆက်၍ယူဆောင်လာခဲ့သောအယီဤသဘောများကိုပြင်ကြအနက်ဥခေါ်သည်ဖွင့်ခြင်းသည်တတိုင်းဤသဘောဖြစ်သည်တတိုင်းဤဖွင့်ခြင်းကိုမတိခြင်းအဝိဇ္ဇာပေါ်၌တင်စားကအဝိဇ္ဇာဖယ်ရှားခြင်းကိုတတိုင်းဖွင့်ခြင်းဟုဆိုသည်ထို့ကြောင့်ဖွင့်အပ်သောဤမုတ်ချအနက်မှာတတိုင်းဖြစ်သည်ဥပဇာအနက်မှာအဝိဇ္ဇာဖြစ်သည်ဤဥပဇာတရာသည်တတိုင်းဟုသောမုတ်ချအနက်ကိုစွန့်တော်လဲတတိုင်းခိုင်မာခြင်းထွင်းဖောက်ရခက်ခြင်းစသောသဘောများကိုမူမစွန့်ပဲအဝိဇ္ဇာဟုသောဥပဇာအနက်ပေါ်၌ထပ်တင်ထားလိုက်သည်ဤဥပဇာတရာကမစွန့်ပဲဆက်လက်ယူဆောင်ခဲ့သောတတိုင်းဤသဘောများကိုပြင်ကြအနေဟုခေါ်သည်ဖူးငုံခြင်းသည်ပန်းဤသဘောဖြစ်သည်ပန်းဤဖူးငုံခြင်းကိုသားမြတ်ပေါ်၌တင်စား၍သားမြတ်ဤဖွံ့ဖြိုးခြင်းကိုဖူးငုံခြင်းဟုခေါ်သည်ထို့ကြောင့်ဖူးငုံသောဤမုတ်ချအနက်မှပန်းဖြစ်သည်ဥပဇာအနက်မှသားမြတ်ဖြစ်သည်ဤဥပဇာဒရာသည်ပန်းဟူသောမုတ်ချအနက်ကိုစွန့်တော်လဲဖူးငုံသောပန်းဤတောင်တင်ခြင်းသုံးသက်ချင်းစပွဲရှိခြင်းစသောသဘောများကိုမစွန့်ပဲသားမြတ်ဟူသောဥပဇာအနက်ပေါ်၌ထပ်တင်ထားလိုက်သည်ဤထပ်တင်ထားလိုက်သောပန်းဤသဘောကိုပြင်ကြအနက်ဟုခေါ်သည်ခင်းကျင်းမှုပြည့်ပြည့်ခြင်းသည်ရောင်းကုန်၏သဘောဖြစ်သည်ရောင်းကုန်ခင်းကျင်းမှုပြည့်ပြည့်ခြင်းကိုပေါန်တံများပေါ်၌တင်စား၍ပေါန်တံများ၏အနေထားလှမှုကိုခင်းကျင်းမှုပြည့်ခြင်းဟုဆိုသည်ထို့ကြောင့်ခင်းကျင်းမှုပြည့်သောဟူသောဥပဇာဒရာ၏မုတ်ချအနက်သည်ရောင်းကုန်ဖြစ်သည်ဥပဇာအနက်သည်ပေါန်တံများဖြစ်သည်ဤဥပဇာဒရာသည်ရောင်းကုန်ဟူသောမုတ်ချအနက်ကိုစွန့်တော်လဲရောင်းကုန်၏အဆက်အဆက်အခင်းအကျင်းပြည့်ခြင်းဆွဲဆောင်မှုရှိခြင်းစသောအနက်သဘောများကိုမစွန့်ပဲပေါန်တံများဟူသောဥပဇာအနက်ပေါ်၌ထပ်တင်လိုက်သည်ထပ်တင်လိုက်သောရောင်းကုန်၏သဘောများသည်ပြင်ကြအနက်ဖြစ်သည်ပျော်မြူးခြင်းသည်စိတ်၏သဘောဖြစ်သည်စိတ်၏ပျော်မြူးခြင်းကိုကိုယ်၏နုပြိုတက်ကြွမှုအပေါ်၌တင်စားကကိုယ်ခန္ဓာ၏နုပြိုတက်ကြွမှုကိုပျော်မြူးခြင်းဟုဆိုသည်ထို့ကြောင့်ပျော်မြူးတက်ကြွပေသည်ဟူသောတရား၏မုတ်ချအနက်သည်စိတ်ဖြစ်သည်ဥပဇာအနက်သည်ကိုယ်ခန္ဓာဖြစ်သည်ဤဥပဇာတရားသည်စိတ်ဟူသောမုတ်ချအနက်ကိုစွန့်တော်လဲပျော်မြူးသောစိတ်၏နှစ်လိုဖွယ်ရှိခြင်း
ချမ်းမြေခြင်းစသောသဘောများကိုမစွန့်ဘဲနုပြတက်ကြွသောကိုခန္ဓာပေါ်၌ထပ်တင်လိုက်သည်ဤထပ်တင်လိုက်သောစိတ်ဤသဘောများသည်ပြင်ကြအနေဖြစ်လေသည်ဤကဗျာ၌ပါသောပြင်ကြအနေသည်လက်ချအနေမှထွက်ပေါ်လာသောပြင်ကြအနေဖြစ်သည်တို့ရတွင်ဤပြင်ကြအနေသည်မပေါ်လွင်ချေပညာရှင်များကသာဤပြင်ကြအနေမှရတ္တကိုခံစားနိုင်သည်အခြားသူများမခံစားနိုင် ဤတို့ဖြစ်ရခြင်းမှာပြင်စနာတတ္တိအာမကောင်းသောကြောင့်ဖြစ်သည်တို့ဖြစ်၍ဤပြယုတ်ကိုမပေါ်လွင်သောပြင်စနာပြယုတ်ဆိုခြင်းဖြစ်သည်ပေါ်လွင်သောပြင်စနာပြယုတ်ပစ္စည်းဥစ္စာပြည့်စုံလာခြင်းဖြင့်ပညာမဲ့တော်မှာပညာရှိတို့၏ဇယိုက်ကိုတက်ကျွမ်းလာကြကုန်၏ အရွယ်ရောက်လာကြကုန်သောလူလင်ပြုံလုံမပြူတို့အားမိမိတို့၏အရွယ်ကပင်ချစ်ဖွယ်အမူအရာများကိုတင်ပြပေးလေသည်ဤကဗျာ၌တင်ပြပေးခြင်းသည်ဆရာ၏လုပ်ငန်းဖြစ်သည်ဆရာ၏တင်ပြပေးခြင်းကိုအရွယ်ရောက်မှုအပေါ်၌တင်စားကာအရွယ်ရောက်လာမှုကြောင့်ချစ်စပွဲအမူအရာများအလိုလျောက်ဖြစ်ပေါ်လာခြင်းကို အရွယ်ကတင်ပြပေးခြင်းဟုဆိုသည်ထို့ကြောင့်တင်ပြပေးလေသည်ဟူသောတရား၏မုတ်ချအနက်မှသိစေခြင်းသိနားလည်အောင်ပြုလုပ်ခြင်းဖြစ်သည်ဥပ္ပဇာအနက်မှဖြစ်ပေါ်စေခြင်းဖြစ်သည်ဤဥပ္ပဇာတရားသည်တင်ပြပေးခြင်းဟူသောမုတ်ချအနက်ကိုစွန့်တော်လဲတင်ပြပေးခြင်း၏ရည်ရွယ်ချက်ဖြစ်သောတက်ကြွခြင်းသိနားလည်လာခြင်းစသောသဘောများကိုမစွန့်ဘဲဖြစ်ပေါ်စေခြင်းဟူသောဥပ္ပဇာအနက်ပေါ်၌ထပ်တင်လိုက်သည် ဤထပ်တင်လိုက်သည့်သဘောကိုပင်ပြင်ကြအနေဥဆိုသည်ဤကဗျာ၌ပါသောပြင်ကြအနေသည်ပေါ်လွင်၏ဤပြင်ကြအနေကိုလူသားမများပင်အလွယ်တကူနားလည်သည်ရတ္တနှင့်ပတ်သက်၍မူဤကဗျာသည်လည်းအထပ်ပါကဗျာကဲ့သို့ပင်ရတ္တကိုပေါ်လွင်အောင်ဖော်ပြနိုင်စွမ်းမရှိချေကဗျာသည်အညံ့စားကဗျာအလတ်စားကဗျာနှင့်အကောင်းစားကဗျာဟူ၍သုံးမျိုးရှိသည် ထိုသုံးမျိုးတွင်အညံ့စားကဗျာသည်ကဗျာဝတ္ထုဤထူးခြားမှုဝိသေသကိုဖော်ပြသည်အညံ့စားကဗျာတွင်ကဗျာပါအကြောင်းအရာသည်အခြားအရာဝတ္ထုများနှင့်မတူဘဲထူးခြားသည့်သဘောပါဝင်အောင်အခြားအရာဝတ္ထုများနှင့်မတူအောင်တမင်အားပြု၍ဆက်ဆိုအပ်သောကဗျာမျိုးဖြစ်သည်ထိုကဗျာမျိုးတွင်ပြင်ကြအနက်များပါဝင်ကောင်းပါဝင်မည်တို့ရာတွင်ထိုပြင်ကြသည်ရတ္တပြင်ကြမဟုတ်ဘဲ ဝတ္ထုပြင်ကြသို့မဟုတ်အလင်္ကာရပြင်ကြမျိုးသာဖြစ်နိုင်သည်မပေါ်လွင်သောပြင်စနာပြယုတ်နှင့်မပေါ်လွင်သောပြင်စနာပြယုတ်တွင်မိမ့်မပြိုဤအပြုံအကြည့်စသည်တို့ကိုဖွဲ့ဆိုထားသည်ထိုအပြုံအကြည့်စသည်များသည်ထိုမိမ့်မပြိုတဦးတည်းနှင့်သာဆိုင်သည်လူလောကတစ်ခုလုံးနှင့်မဆိုင်ဖတ်ရသူ ငါဟံကာရနှင့်လည်းမဆိုင်ငါဟာမမံကာရနှင့်လည်းမဆိုင်ထို့သောလူလောကတစ်ခုလုံးနှင့်တော်၎င်းဖတ်ရသူကာယကံရှင်နှင့်တော်၎င်းမဆိုင်ပဲကရာဝတ္ထုတစ်ခုတည်းနှင့်သာဆိုင်ခြင်းသည်အညံ့စားကဗျာဤလက္ခဏာဖြစ်သည်အလားတူပင်ပေါ်လွင်သောပြင်စနာပြယုတ်၌လည်းကဗျာပါအကြောင်းအရာသည်ထီထီးကြီးသာဖြစ်သည်လူလောကနှင့်ပတ်သက်ခြင်းမရှိ ကဗျာဖတ်သူမိမိနှင့်လည်းပတ်သက်ခြင်းမရှိတို့ရာတွင်ဤပြယုတ်နှစ်ခုနိုင်အချင်းချင်းထူးခြားမှုရှိသည်မပေါ်လွင်သောပြင်စနာပြယုတ်၌ပါသောပြင်ကြသည်ဝတ္ထုပြင်ကြဖြစ်သည်ပေါ်လွင်သောပြင်စနာပြယုတ်တွင်ပါသောပြင်ကြသည်အလင်္ကာရပြင်ကြဖြစ်သည်ဝတ္ထုပြင်ကြသည်အကြောင်းအရာကိုသာဖော်ပြသည်ရတ္တကိုပေါ်အောင်ဖော်ပြနိုင်စွမ်းမရှိအလင်္ကာရပြင်ကြသည်အလင်္ကာကိုသာဖော်ပြသည် ရတ္တကိုပေါ်အောင်ဖော်ပြနိုင်စွမ်းမရှိထို့ကြောင့်ထိုကဗျာနှစ်ပုတ်လုံးကိုအညံ့စားကဗျာတွင်ထက်သွင်းနိုင်သည်မပေါ်လွင်သောပြင်စနာပြယုတ်တွင်မိမ့်မပြိုဤအပြုံအကြည့်စသည်သည်ကဗျာအကြောင်းအရာဝတ္ထုဖြစ်သည်ပေါ်လွင်သောပြင်စနာပြယုတ်တွင်ကဗျာအကြောင်းအရာနှစ်မျိုးပါဝင်သည်တစ်မျိုးမှာငွေရှိလျင်လူမိုက်သည်ငွေဤစွမ်းအားကြောင့်ယူသေးဖွယ်ဖြစ်လာသည်ဟုသောအကြောင်းအရာဖြစ်သည် ဒုတိယတစ်မျိုးမှာအရွယ်ရောက်လာလျင်အကြည့်တန်သူသည်အရွယ်ဤစွမ်းအားကြောင့်ချစ်စပွဲဖြစ်လာသည်ဟုသောအကြောင်းအရာဖြစ်သည်။
ဤအကြောင်းအရာနှမျိုးအနက်ပထမအကြောင်းအရာမှန်ကန်ကြောင်းကိုဒုတိယအကြောင်းအရာကတတ်တည်ပြသည်ဤသဘောကိုအထံဒရနယာတာအလင်္ကာဟုခေါ်သည်အထံဒရနယာတာအလင်္ကာသည်ဥပမာအလင်္ကာအုပ်စုဝင်အလင်္ကာဖြစ်၍ဥပမာသဘောရှိသည်ဥပမာဥပစာသဘောပေါ်တွင်အနက်တစ်ပါးကိုအနက်တစ်ပါးဖြင့်တတ်တည်ပြခြင်းသဘောအပူထက်ထက်ခြင်းကိုအထံဒရနယာတာဟုခေါ်သည်ဤအလင်္ကာကိုထိုပြရုပ်ပါပြင်ကြအနက်ကဖော်ပြသည်ထို့ကြောင့်ပေါ်လွင်သောပြင်စနာပြရုပ်တွင်ပါသောပြင်ကြအနက်ကိုအလင်္ကာရပြင်ကြဟုခေါ်ခြင်းဖြစ်သည်အလစားကဗျာတွင်ကဗျာပါဝုထုသည်သူကြီးအထီးကျန်မနေလူလောကနှင့်ဆိုင်လာသည်လူလောကကိုကိုစားပြုလာသည်တို့ရာတွင်ကာယကံရှင်ဤဘဝဖြစ်မလာသည်ဤသဘောသည်အလတ်စားကဗျာ၏လက္ခဏာဖြစ်သည်အကောင်းစားကဗျာတွင်မူကဗျာပါဝုထုသည်ကဗျာဖတ်သူကာယကံရှင်၏ဘဝလုံးလုံးဖြစ်သွားသည်မိမိကိုယ်ကိုယ်လည်းခွဲခြားမသည်ဘဝဉ္ဇဉ်ကိုလည်းခွဲခြားမသည်ဘာကိုမှခွဲခြားသိခြင်းမရှိဘဲအလုံးမိမိနှင့်တသားတည်းဖြစ်နေသည့်သဘောသာဖြစ်သည်သူသူငါငါတက်ရှိတက်မဲ့ဟူ၍အကွဲအပြားဗေဒသဘောမရှိအလုံးတသားတဲ့တစ်ခုတည်းအဘိဓာသဘောသာရှိသည်ဤသဘောသည်အကောင်းစားကဗျာဤလက္ခဏာသဘောဖြစ်သည်နောက်ပိုင်းတွင်ဘင်ဇကသရာဘင်ကြအနေဘင်ဇနာတတ္တိနှင့်ပတ်သက်၍ဆိုလေတိုင်းမြည်သည့်ကဗျာအမျိုးအစားတွင်ပါဝင်သည်ကိုစီးစစ်ရန်အထုပ်အပ်လေသည်တုတ်စင်နံပါတ်23ထိုလက္ခဏာကိုပြင်ကြအနက်လုံးဝမရှိသောလက္ခဏာရုံလီမပေါ်လွင်သောပြင်ကြအနက်ရှိသောလက္ခဏာဂုံလှပေါ်လွင်သောပြင်ကြအနက်ရှိသောလက္ခဏာအဂုံလှအဖြင့်သုံးမျိုးရှိ၏ဟုဆိုကြသည်လက္ခဏာပြင်စနာတတ္တိသုံးမျိုးလက္ခဏာတတ္တိကိုပြင်ကြရှုထောင်းမှစီးစစ်သောအခါသုံးမျိုးပြားကြောင်တွေ့ရသည်ရှုထောင်းကိုဆွဲ၍လက္ခဏာတတ္တိကို1ရုံလီလက္ခဏာ2ဂုံလှပြင်ကြလက္ခဏာ3အဂုံလှပြင်ကြလက္ခဏာဟူ၍သုံးမျိုးဆိုကြသည်1ရုံလီလက္ခဏာဆိုသည်မှာပြင်ကြအနက်ခေါ်ရည်ရွယ်ချက်အထူးပျော်စင်မရှိဘဲလောကပျော်ယိုဆိုစဉ်အရာဆိုအပ်သောရုံလီဥပစာဖြစ်သည်ရုံလီဥပစာကိုရှင်းပြခဲ့ပြီးဖြစ်သည်2ကုံလှပြင်ကြလက္ခဏာဆိုသည်မှာပြင်ကြအနက်ခေါ်ရည်ရွယ်ချက်အထူးရှိတော်လဲထိုပြင်ကြအနက်သည်မပေါ်လွင်ထိုသို့သောပယောဇနီဥပစာမျိုးဖြစ်သည်၎င်း၏ပြာယုတ်ကိုမပေါ်လွင်သောပြင်စနာအမည်ဖြင့်ဖော်ပြခဲ့ပြီးဖြစ်သည်အကုံလှပြင်ကြလက္ခဏာ3အကုံလှပြင်ကြလက္ခဏာဆိုသည်မှာပြင်ကြအနက်ခေါ်ရည်ရွယ်ချက်အထူးရှိသည်ပေါ်လွင်လဲပေါ်လွင်သည်ထို့သောသောပယောဇနီယဥပဇာမျိုးဖြစ်သည်၎င်း၏ပြယုတ်ကိုပေါ်လွင်သောပြင်စနာအမည်ဖြင့်ဖော်ပြခဲ့ပြီးဖြစ်သည်